ကဲတရားဝက်ဆိုက်လုံးမနေဒါပဲပေါ့နော်တရားတောင်းတဲ့ပုံစံတွေမရှိတော့ဘူးရှိပါဘူးမရှိအောင်တချို့နေရာတွေကျတရားတောင်းတဲ့ပုံစံရှိနေတယ်လို့တောင်းလို့ခဏလေးတော့မိတ်ဆက်အနေနဲ့လာတာပဲဗျာဘုန်းကြီးကစံခိုင်ရေးတိတ်မကောင်းဘူးဟုတ်လားနော်မနေ့တော့ကူပဲတရားဝက်ဖြတ်ဖို့ဘေးရနေအစီအစဉ်တွေပြောကြတာဘုန်းကြီးကလည်းအားနာပါတယ်အကျိန်နဲ့သူတို့ပြောတယ်ပြီးတော့မှမနေ့ကအိယာထတာရင်ဘုန်းကြီးကမူးလာမူးပြီးတော့အန်တော့သူတို့ဒါအောင်ရှိတဲ့ပုဂ္ဂိုလ်ကရွှေလာမင်းစေုံတော့ရောက်ကြအောင်ပို့ပေးတယ်။နေ့လယ်7နာရီလောက်မှပြီးတာသူတို့ရစင်သားတွေပဲပို့။အဲဒါဆရာတော်ကလည်းတွန်လေးဆရာတော်ဝိနကလည်းအမြဲတမ်းရင်းနှီးတဲ့ပုဂ္ဂိုလ်ဖြစ်တာ။အစိုးရကလည်းပြင်ထားတာဘုန်းကြီးကဒါလေးကိုသွားပြီးတော့မြင်တယ်ညအောင်တရားဟောအောင်မှမပြောပါဘူးဘုန်းကြီးနေ့လယ်ကျမှပြောလိုက်တယ်နည်းနည်းလေးလင်းလာတဲ့အချိန်ကျမှဒကမာကြီးတွေဘုန်းကြီးရှောက်အောင်အဲ့လိုဖြစ်နေမလာနိုင်တော့ဘူးဆိုဒကမာကြီးကလည်းလိန်မှာပါတယ်ပြောတတ်ပါတယ်အရှင်ဘုရားပလင်မော်တက်ပြီးတော့မျက်နှာလေးပြပြီးဆင်းသွားတယ်ရပါတယ်ရှင်ဘုရားပြောနေရတယ်ပါဘုရားဆိုတဲ့ရောက်လာတာတရားတွေကတော့အရှိကြီးမဟုတ်နိုင်ဘူးဟုတ်တယ်မလားနော်မြင်ဘူးကြတယ်ဆိုရင်တော်ရောပေါ့ဟုတ်တယ်အဲအဝေါ်စရာပဲဒကမာကြီးကလည်းပြောတယ်ဒီမှာဟုတ်လားနော်ကုသိုလ်ပြုနေကြတာဟုတ်တယ်မလားနော်အဲအဝေါ်စရာပါကတော့ကြီးတွေဥဆောင်နေပြီးတော့လုပ်ကြတာအဲဒီတော့လောကမှာအသက်ရှင်နေတဲ့လူသားတွေအတွက်အလိုအဆုံးအရာဆိုတာ၄မျိုးရှိနေတယ်၄မျိုးရှိနေတယ်နံပါတ်၁ကစားကြရတဲ့နော်ဘယ်လူသားမှအသက်ရှင်နေတဲ့ပုဂ္ဂိုလ်မှမရဘယ်ပုဂ္ဂိုလ်မှမစားဘဲနဲ့မနေနိုင်ဘူးစားကြရတာပဲဒါမှအသက်ရှင်မှာ哦တပ်ပိတ္တအာဟာရထိတိကာတဲ့ဟုတ်တယ်မလားနော်အာရမရှိရင်ခွေးရိုင်းတော့တာလေအဲဒီတော့လောကမှာတော့ထမင်းမစားရတာလည်းပဲယောဂတစ်မျိုးပဲတပြေရှေးတုန်းကတော့ပြောကြတာဟုတ်လဲဟုတ်တာပဲဟိုးခေါင်းကိုက်လို့ဘိုင်းနာလို့မှယောဂမဟုတ်ဘူးထမင်းမစားရရင်လည်းနေကြည့်ပါလားအထိပ်ပဲနော်လူကလူလုံးင်းကိုနေမကောင်းတော့ဘူးရေလို့မကောင်းတော့ဘူးဗမာဇဂဘုံရှိတယ်လေထမင်းအသက်9ရက်တို့ရေသက်တမနဲ့တို့ဆိုတာမျိုးတွေဟုတ်လားနော်အဲဒီတော့လူတိုင်းလူတိုင်းကစားရမှာပဲစားကြရလိုအပ်တာဒီမှာဘုန်းကြီးတွေလေဟုတ်တယ်မလားဘုန်းကြီးယဟန်တွေစားကြရလိုအပ်တာပဲအားဒကာဒကမတွေစားကြရလိုအပ်တာပဲဘယ်ပုဂ္ဂိုလ်ဖြစ်ဖြစ်အစားတော့ကတော့လိုအပ်တာဖြစ်တဲ့အတွက်နံပါတ်1အလိုအဆုံးရာစားကြရပဲတဲ့နံပါတ်2ကြတော့ဝတ်ဆရာတဲ့ဝတ်ဆရာဝတ်ဆရာလည်းလိုအပ်တာပဲမြန်မာနိုင်ငံမှာတော့မရှိပါဘူးတုံးလုံးနေတဲ့ပုဂ္ဂိုလ်တွေဟုတ်တယ်မလားနော်ဟိုအိန္ဒိယတို့ကတော့ကြတော့တုံးလုံးနေတဲ့ဘုန်းကြီးခိုင်းတွေရှိတယ်နော်ဒီဘက်ကခင်မိပါလေသူတို့တွေပြီးတိမာပါဟုတ်တယ်မလားနော်အိုးဖရားတဲ့တဲ့တုန်းကကျိတ်ကြီးဆရာကြီး6ယောက်ဆိုတာကြားဝရမှာပေါ့အဲ့ဒီထဲက9ယောက်ရဲ့ခိုင်းနေရတော့ပျောက်သွားပြီသူတို့ကဘာမှတဲ့အခြေမြင့်မရှိလို့ပျောက်သွားလားလောကကြီးမှာဗုဒ္ဓဘာသာတရားတော့အကြောင်းနဲ့အကျိုး2မျိုးရှိတယ်အဲ့ဒီအကြောင်းနဲ့အကျိုးဆက်ဆက်မှုကိုလက်ခံတာဗုဒ္ဓဘာသာတရားတော့အဝိဇ္ဇာပစ္ဆယသင်္ခါရသင်္ခါရပစ္ဆယဝိညာဏဆိုတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့သူကတန်ခွင်းဆက်လေးတွေကိုသွားတာအရင်ဘဝတွေကရှိခဲ့လို့အခုဘဝရှိတာနောက်ဘဝလည်းဆက်ရှိနေဦးမှာပဲအဲ့ဒါဗုဒ္ဓဘာသာတရားတို့ရဲ့သဘာဝဟုတ်ပြလားအကြောင်းကြောင့်မို့အကျိုးဖြစ်တယ်တဲ့ဟေတုနဲ့ဖလားတဲ့ဟေတုဆိုတာအကြောင်းဖလားဆိုတာအကျိုးပစ္စယတဲ့ပစ္စယဆိုတာလည်းအကြောင်းပဲဝိပါကဆိုတာလည်းအကျိုးပဲဇနေတိသတိတံပါကံတို့ဘာလို့ကြားဦးကြမှာမို့ဟုတ်တယ်မလားနော်အဲအကြောင်းနဲ့အကျိုးဆက်ဆက်မှုကိုဗုဒ္ဓဘာသာတရားတို့ကလက်ခံတယ်အာသူတို့ခိုင်း6ခိုင်းကပုံကိုပျောက်သွားတဲ့9ခိုင်းမှာတချို့ခိုင်းကတော့အကြောင်းကိုပယ်တယ်တချို့ခိုင်းကြလည်းအကျိုးကိုပယ်တယ်တချို့ခိုင်းကြလည်းနှစ်မျိုးလုံးပယ်ဆိုတော့သူတို့ခိုင်းတွေကဘာမှအခြေမရှိတော့ဂန်ကျဲချင်းအိန္ဒိယနိုင်ငံကနေပျောက်သွားတာပဲခိုင်းတစ်ခိုင်းကြံနေကြတယ်6ခိုင်းနဲ့ကခိုင်းကြံနေကြတယ်အဲ့ဒါနိဂန္ဓနာတပုဗ္ဗတာခိုင်းဂန်ကျဲချင်းကြတော့သူကအိန္ဒိယနိုင်ငံမှာဂျိန်းခိုင်းလို့ခေါ်တာပေါ့ဘုန်းကြီးတွေကဒီတိုင်းမဲ့အိုးမိုးကြဘူးရင်ကြီးတဲ့လူအဖွဲ့ကြီးကအဝတ်မော်တာကိုလက်မခံတော့တဲ့အတွက်အိန္ဒိယနိုင်ငံရဲ့အပြင်ဘက်ကိုတော့သူတို့မထွက်ပါဘူးအိန္ဒိယနိုင်ငံထဲမှာပဲသူတို့ရှိနေတယ်သွားတော့အထင်မသေးလေနဲ့ညာသူတို့တွေကအမလီတကယ်တစ်ထက်တန်းစားပုံကိုယ်တွေချမ်းသာတဲ့ပုံကိုယ်တွေမှကိုးကွယ်တဲ့ပုံကိုယ်တွေဖြစ်တယ်ဆိုကြပါစို့နော်လူသားအလုံးကအဝတ်မော်ဖက်လဲမနေနိုင်ဘူးစားเสียဝတ်เสียဟုတ်တယ်မလားနံပါတ်3ကျတော့နေเสียနေเสียနေเสียလဲလိုအပ်တာပဲအမိုးအကာပေါ့ဟုတ်တယ်မလားအဘွားနေမိုးရေကြရင်နှာရှိတယ်ချောင်းဆိုးတယ်ဘေးကနေရေတိုက်ရင်ဖျားမယ်နာမယ်ဟုတ်တယ်မလားအဘွားမိုးတံကိုကာဝယ်ဖို့အတွက်
အမိုးလိုအပ်တယ်ဘေးကနေလေတိုက်တာကိုကာဝယ်ဖို့အတွက်အကာလိုအပ်တယ်ဟုတ်တယ်မလားနော်တခါတော့နာမည်ကြီးရတယ်မလားရှယ်တာဖို့အော်ဆိုပြီးတော့ဟုတ်လားနော်အားလုံးအတွက်နေစရာဆိုပြီးတော့စီမံကိန်းတွေပါနဲ့လုပ်ပြီးတော့ပေါ်ဆောင်ခဲ့ကြသေးတာပဲအောင်မြင်တယ်မအောင်မြင်တယ်တော့ကိုယ့်အကူစဉ်းစားကြည့်ကြပါဟုတ်တယ်မလားနော်လူတိုင်းနေတိုင်းနေစရာရှိဖို့ဆိုတော့ဆောင်ပုံလေးနဲ့လုပ်ခဲ့တာအဲ့တော့လူသားတွေအတွက်အမိုးအကာလေးကလည်းလိုအပ်တာပဲတဲ့ကျန်းမာရေးအတွက်ကိုဟုတ်တယ်မလားနော်မိုးရွာနေတယ်လမ်းမပေါ်သွားအိတ်နေတော့သွားထိုင်နေကြည့်ပေါ့ဒါကလည်းယောဂဗျာကြီးဖြစ်လာမှာပဲအဲ့တော့လူသားတိုင်းအားလုံးအတွက်နံပါတ်3အရေးကြီးဆုံးကလည်းနေစရာပဲတဲ့နောက်နံပါတ်4ကျတော့ဒီခန္ဓာကိုယ်ကြီးကတဲ့ပထဝီအာဘောတေသောဝါယောဓာတ်ကြီးလေးပါးနဲ့တိလျှောက်တာတခါတခါမကြမ်းမမာဖြစ်တယ်လေဟုတ်တယ်မလားအဲ့ဒီအတွက်ဆေးဝါဆိုတာလေလူအပ်ပြန်ရောလို့ပြောဆေးဝါတယ်ဒါကြောင့်မလို့ပြန်ပြောမယ်စားစရာဝတ်စရာနေစရာဆေးဝါဘယ်သူမှဆိုလူအပ်တာပဲတဲ့လူသားမှန်တယ်ဗျဘုန်းကြီးတွေလည်းလူအပ်တာပဲလူသားတွေလည်းလူအပ်တာပဲအဲ့တော့လူသားတွေကတော့ကိစ္စမရှိဘူးတဲ့အဲ့ဒီလေးမျိုးကိုရဖို့အတွက်အရေးကြီးဆုံးအချက်ကတော့ဒါပဲပိုက်ဆံမယ်ဟုတ်တယ်မလားမှန်ပါဗျာလူသားတွေမှာကာယအာညာနာနဲ့ရှာတယ်အဲ့ဒီအတွက်ရှာအဲ့ဒီပိုက်ဆံကဒီလေးမျိုးလုံးကိုပြည့်စုံနိုင်တယ်ဟုတ်တယ်မလားနော်မှန်ပါဗျာစာထဲမှာじゃတိတ်အာဝဇာကောင်းတယ်သူ့ကိုပိုက်ဆံကိုခေါ်တဲ့အခေါ်ဟော်လေးတခုရှိတယ်တပ်ဘတ်တကတဲ့ရှေ့ကတာလေးနောက်ကဘာလေးဘာလက်ချာလေးနှလုံးဆင်ထားတယ်နောက်ကတာဝင်းမူလေးနဲ့ကထားဆင်လေးနဲ့ဆင်ထားတယ်နောက်ကကကြီးလေးတပ်ဘတ်တကတဲ့အရာအလုံးကိုပြီးစေတယ်တရားဆိုလိုတာပမာပိုက်ဆံတာအဲစာထဲမှာတုံးထတာဟုတ်လားနော်ဘုန်းကြီးအမြဲကျမ်းဖန်ပြောနေတယ်ထင်မိတယ်အရာအလုံးကိုပြီးစေတာတပ်ပတ်တကပဲပိုက်ဆံမယ်တဲ့အခုဒီလေးမျိုးလောက်ကတော့ပြောမင်းနဲ့ပေါ်ထည့်ပြီးတော့ဟုတ်တယ်မလားနော်အဲ့တော့တရားတော်မတွေကကိုလိုအားနဲ့ကိုလို့တာပဲပိုက်ဆံရှာနိုင်ရင်ရှာနိုင်တယ်လို့အဲ့ဒီလေးမျိုးဟာပြည့်စုံပါပဲဟောဘုန်းကြီးယဟန်နေတဲ့နော်ဘာမှမရှာကြဘူးရှာပွေကြဘူးဘုန်းကြီးရန်ဒီမှာကုံွယ်တာလည်းမရှိလဲလောက်တာလည်းမရှိပွဲစားလောက်တာလည်းမရှိဝန်တန်းလောက်တာလည်းမရှိတော့အဲ့ဒီလေးမျိုးအတွက်ဘယ်လိုလုပ်ဖြည့်ရှင်းမလဲဘယ်လိုလုပ်ဖြည့်ရှင်းမလဲနော်ရဟန်းခံမှုတဲ့တရားကြီးတွေတိမှာပေါ်တိမ်ထဲမှာဆရာတော်ကြီးတွေကရဟန်းခံပြီးပြောတယ်ဟုတ်တယ်မလားနော်မင်းတို့တပင်တော့လောကမှာအရေးကြီးဆုံးကအဲ့ဒီလေးမျိုးရှိတာအဲ့ဒါနဲ့ပတ်သက်ပြီးမအပ်မရာတွေများမလုပ်ကြနဲ့မိစ္ဆာဇီဝလို့ခေါ်တယ်နော်အဲ့လိုမအပ်မရာတွေနဲ့လုပ်ကန်ပြီးတော့စားနေမယ်ဆိုရင်ရသော်ဗျာမိစ္ဆာဇီဝတို့တတ်မှတ်ထားတာနော်မတန်ရှင်းမှုပေါ့အတိတ်ဗျာအသက်မွေးမှုဟာမတန်ရှင်းမှုလို့ဆိုလိုတာဟုတ်တယ်မလားနော်လူတွေမှလည်းအဲ့တိုင်းပဲလေခိုးဆိုးရိုက်နေလူရက်ပြီးတော့နေမယ်ဆိုဒါမိစ္ဆာဇီဝပဲပိုက်ဆံတော့ရတယ်သူကတမန်ဟိုဗါလေတမန်အာဇီဝမဖြစ်ဘူးတမန်အာဇီဝဆိုတဲ့စကားလုံးလေးတော့ကြားဘူးရမှာပါဟုတ်တယ်မလားနော်သူနဲ့ဆန့်ကျင်ပဲမိစ္ဆာဇီဝကြတော့ကြားဘူးတဲ့ပုဂ္ဂိုလ်နဲ့မှာသူရဲ့ဆန့်ကျင်ပဲပဲယောယောသားသားရှာဖွေလေးဈေးအောင်ဈေးဝယ်လုပ်တယ်ကုန်တယ်ပွဲစားလုပ်တယ်ဟုတ်တယ်မလားနော်ဒါတော့နဲ့ရှာဖွေလို့ရတယ်ပိုက်ဆံစီးပွားဟာအဲ့ဒါတာမအာစီဝပဲအဲ့လိုမှမဟုတ်ဘဲနဲ့ဖြတ်လန်းကလိုက်တဲ့ပြီးခိုးဆိုးလူနိုင်တဲ့သူများအပေါ်ခေါင်းပုံဖြတ်ပြီးတော့မတရားရလာတဲ့ပိုက်ဆံမျိုးကတော့မိစ္ဆာအာစီဝဖြစ်တယ်တဲ့ဗျာဟုတ်လားနော်အဲ့တော့အဲ့ဒါမျိုးကိုဘုန်းကြီးဗုဒ္ဓမြတ်စွာဘုရားတော့အာမပေးပါဘူးဗျာဒါကြောင့်မလို့တန်ဃာတော်ရှင်မြတ်တွေကလည်းအဲ့ဒါမျိုးမဖြစ်အောင်ဆိုပြီးတော့မြတ်စွာဘုရားရှင်ကတိမ်ထဲမှာလည်းရဟန်းဖြစ်တာနဲ့ဒီပိုင်းနဲ့ပြောတယ်မင်းတို့လေးမျိုးရှိရနော်အလိုအဆုံးအရာလေးမျိုးအဲ့လိုလေးမျိုးနဲ့ပတ်သက်ပြီးဘလို့လိုက်နာကျင့်သုံးရမယ်ဆိုတာမင်းတို့တွေပြီးနားထောင်ဆိုမြတ်စွာဘုရားပြည့်ညတ်ထားခဲ့တာတန်ဃာတော်အရှင်မြတ်ကြီးတို့စားစရာတော့ဘာမှမလိုပါဘူးတဲ့ဟောတပည့်ကလေးတို့ရှင်ပြီးတယ်ဟုတ်တယ်မလားမင်းနဲ့မိုးလင်းလာရင်တပည့်လေးသင်္ကန်းလေးယုံတပည့်လေးလွယ်တဲ့ပြီးတော့လမ်းမပေါ်ထွက်လာပြီးဟိုပြည်ညိုတဲ့ပုံကိုယ်တွေကနော်ထွက်ပြီးတော့လောင်းရတာပဲတော်ပြီစားစရာတနေ့တထဆိုရင်လုံလောက်ပြီတဲ့နော်တန်ဃာတော်ရှင်မြတ်တွေကတော့သူကဟိုတန်ဃာတော်ရှင်မြတ်တွေရဲ့အကျင့်ကိုအကျဉ်းချုပ်လိုက်မယ်ဆိုနှစ်ချက်ထဲရှိတယ်တန်ဃာတော်ရှင်မြတ်တွေရဲ့အကျင့်နော်ဟုတ်တယ်မလားမှန်ပါဗျာဧကတေရတဲ့ဧကတေရတဲ့နံပါတ်၁ကနော်တယောက်ထဲအိတ်ရတယ်ဧကဗတ္တိကတဲ့တထထဲစားရတယ်အဲ့ဒါတန်ဃာတော်ရှင်မြတ်တွေရဲ့အကျင့်ပဲဒီစကားလုံးလေးနှလုံးနဲ့အကျဉ်းချုပ်နိုင်တယ်ဟုတ်တယ်မလားမှန်ပါဗျာเอกเตยတော့အားလုံးသိကြပါပါเอกဗတ္တိကဆိုတာကြတော့မနေ့အာယုန်တက်ကနေပြီးတော့နေ့လယ်ဆန့်ဆန္ဒကြီးတွေ့သူ့ဟာသူစားနေလို့၁၀ချိန်စားနေနေအဲ့ဒါเอกဗတ္တိကပဲတစ်ချိန်နဲ့စားတယ်လို့ခေါ်တယ်ဟိုဘက်ကြတော့ဆန္ဒကြီးကနေဟိုဘက်ကြော်သွားပြီးအာယုန်မတက်သေးဘူးအချိန်တွေ့ဆိုရင်တော့သူကဝိကာလလို့ခေါ်တယ်မစားကောင်းတော့မစားကောင်းတော့ဘုန်းကြီးရန်နေညနေစာမစားကောင်းတော့ဥပုပ်တယ်တွေအခုလို့ဥပုပ်ဆောင်နေဆိုရင်လည်းညနေစာမစားတော့ဟုတ်တယ်မလားနော်ဝိကာလလို့ခေါ်တာပေါ့မစားကောင်းတဲ့အကျင့်ပဲ
เออดิเบ็คขึ้นมาได้บันนี้อ่ะแล้วเป็นไอ้ญาณนี่สาซ่าเราได้ไปแล้วตัวอะเป็ดเนี่ยเลยเปียอ่ะมาทันจังเอ็งเลยเนี่ยได้บันนี้อ่ะเนาะอาสาต้องเนี่ยบันได้พี่รอเนี่ยเนาะมันได้สาบ่นี่แหละสาสาพี่เองตะยี้ตะโมนี่เสียอ่ะมั้ยอนาอยู่อ่ะมั้ยไอ้อย่างบ่เทพเนี่ยเอาดุล่ะตะนายเราตาญาณนี่สาสาพี่นี่ส่วนล้านชอกอย่างเลยเปียล้านชอกอ่ะเนาะพอดีดูตาดิ ญาณิษาสาบีไล่ชอกได้ปุ๊กปุ๊กสอเตยช้ามาเสียยอกเดียวช้าเลยเอาดุล่ะเนาะไอ้ไอ้เฉยมาไอ้โยคะเนี่ยวินนาเว้ยบุญญีฮะเนี่ยอัตถ์ศีลเนี่ยบาอัตถ์ศีลเราไงๆญาติเนี่ยตั้วอยู่เลยไอ้ญาณิษามาซ่าเราเว้ยญาณิษามาซ่าเราอัตถ์ศีลจริงจองเลยเนาะบุญญีฮะเนี่ยจะแท้ๆไปซ่าเลยญาณิษาซ่ามาซ่าจ๋าเราอะล่ะกูจ้ํามาอีกก้าวน่ะเว้ยเปล่าอ่ะมั้ยส่วนเนาะ လူတွေဆိုရင်အခုအသက်60ဆိုရင်သူကဗာလဲပင်စင်တွေဗာလဲပေးပြီဝန်တန်းဘွားဟုတ်တယ်မလားဘုန်းကြီးဆိုတော့ပြောမင်းနဲ့အသက်60လောက်မှသူကတကယ်ဟိုအရွယ်ကောင်းမယ်ရှိသေးတယ်အရွယ်ကောင်းမယ်ရှိသေးတယ်သီလသိက္ခာသမိုင်းသိက္ခာပညာသိက္ခာတွေပြည့်စုံတဲ့အရွယ်ပဲဟုတ်တယ်မလားနော်အဲလူတွေကြတော့60ဆိုရင်60ကျော်သွားပြီဆိုတာသူကပြောရရင်တော့အမှန်တရားပြောရင်အိုးကုန်တော့တာပေါ့ဟုတ်တယ်မလားနော်ဘုန်းကြီးတွေက
နဲ့ပတ်သက်ပြီးတော့လည်းဘုန်းကြီးတို့ဗုဒ္ဓမြတ်စွာကအဲ့ဒါလိုပြညာထားတာတခြားတဲ့ပဲစာတော်ပြီးတခြားတဲ့စာလည်းဆိုမျိုးတို့တပြေလုံအောင်လုံလောက်တယ်လုံလောက်တယ်ဆိုပြီးတော့အဲ့ဒါပြညာထားရတာလုံခဲ့တဲ့နှစ်ပေါင်း2500ကျော်ခဲ့တဲ့ကပြညာထားခဲ့တဲ့ဒါလူမှုစည်းကမ်းတွေပဲဒါအသေးပဲပြောရရင်ဟုတ်တယ်မလားလူသားတွေလိုက်လာရမယ်စည်းမျဉ်းစည်းကမ်းတွေလုံခဲ့တဲ့နှစ်ပေါင်း2500ကျော်တဲ့ကဗုဒ္ဓမြတ်စွာကပေါ်ထုတ်ခဲ့တာခဏချိန်ဒီခင့်မိနေတော့မယ်ဘုရားမြတ်စွာဘုရားဟောကြားတော်တဲ့တရားတော်တွေတော့ဆိုကြပါဘူးသစ္စာ၄ပါးကိုဟောသွားတယ်တကယ်ကိုလကဘာဘုံကိုလူရောက်အောင်လို့သွားနိုင်တယ်ဆိုတဲ့သိပ္ပံပညာရှင်တွေတောင်မှဘုရားဟောသွားတဲ့တရားတော်တွေက၄မျိုးကသစ္စာ၄မျိုးကတခုတို့နေတာမပြည့်စုံသေးဘူးထပ်ထည့်ကြစေအောင်လို့၅ပါးလောက်ကြဆိုဘယ်သူမှမလုပ်နိုင်ဘူး၄မျိုးမဟုတ်ပါဘူးတခုကပိုးနာပါ၃မျိုးလောက်ကြအောင်ဆိုတခုလျှော့လိုက်ကြအောင်ဆိုဘယ်သူမှမလုပ်နိုင်ဘူးဟုတ်တယ်မလားလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်တည်းကခင့်မိနေတာသဘာဝတရားတွေဟာမြတ်စွာဘုရားဟောကြားလာတဲ့သဘာဝတရားတွေဟာဘုန်းကြီးတို့ဗမာနိုင်ငံဆိုတာစပေါ်တာမှအနော်တာမင်းလက်ထက်ကြောက်ကမှစပေါ်တာဖျားပွင့်ပြီးတော့ဖျားဗုဒ္ဓသာသနာတော်ကြီးပွင့်ပြီးတော့နှစ်ပေါင်း1500ကျော်မှဗမာပြည်ရောက်လာတာဗမာပြည်ရောက်လာဒီနေ့နှစ်ပေါင်း2500ကျော်သွားပြီသိပ္ပံသာသနာတော်ကြီးဟုတ်တယ်မလားနော်ခေရဝရဗုဒ္ဓသာသနာအဲ့တော့စဉ်းစားကြည့်ပေါ့မမာနိုင်ငံရဲ့လူရင်ကျင်းမှုကနှစ်ပေါင်း1000လောက်ရှိသေးတာအဲ့ဒါအနော်သာမင်းကြီးတက်ချက်မှာစပေါ်လာတာဟိုးသူ့အရင်နှစ်ပေါင်း1500ကျော်လောက်တည်းကဗုဒ္ဓဘာသာဗုဒ္ဓမြတ်စွာဘုရားဟောကြားသွားတဲ့တရားတော်တွေဟာခင့်မိနေတော့ခဏချင်းကြီးခင့်မိမှာပေါ်တာလူသားတွေအားလုံးတွေ့ရမယ့်အရာအထုတွေကိုဘုရားကဟောထားတာဟုတ်တယ်မလားမှန်ပါဗျာဒါခင့်ကလူတွေဖြစ်ဖြစ်လူတွေဟာလူသားဟာလူသားပဲဒီတိုင်းနေမှာပဲလောဘဒေါသမမာနတွေအပြည့်ရှိပါပဲလေ။အာရှေးတုန်းကလူတွေကတော့ကိလေသာတရားတွေလောဘဒေါသမမာနတွေ10ပါးရှိတယ်။နောက်လူတွေကတော့တဖြည်းဖြည်းနဲ့နည်းနည်းကိုလို့10ပါးပဲရှိတယ်လေ6ပါးပဲရှိတော့လေထုံးစံမရှိပါဘူး။အရင်တုန်းကလူတွေ10ပါးဆိုတော့အခုလူတွေလည်း10ပါးနေမှာပဲ။ဟုတ်တယ်မလား။ဒါပြောလို့လေသူ့ရဲ့ဒါတွေကကဘာဘာတရားတွေကိုဘယ်တော့မှပျောက်မသွားနိုင်ဘူး။ပန်ဝန်းကျင်နေနဲ့မပျောက်တာကိုပြောတာ။ခန္ဓာကိုယ်လည်းကြာပျောက်လို့ရတယ်လေ။ခန္ဓာကိုယ်လည်းကြာပျောက်လို့ရတယ်။ဒါကြောင့်မို့လို့တန်ခါတော်ရှင်မြတ်ကြီးတို့ကတော့စားเสียဝတ်เสียနှမျိုးပြီးသွားပြီဟုတ်တယ်မလားနော်နေเสียတဲ့ဒကာဒကမတွေကလှူကြတယ်အကြောင်းကြီးတွေဆောက်လူကြတယ်နော်ဒကာဒကမတွေတောင်းပေါ့နောက်တော့ကဆေးဝါးတယ်အဲအခုသာစကားဆက်ပြီးတော့ပြောမှာဒါမင်းကဘုန်းကြီးသွားပြီးတော့ရွှေလာမင်းဆေးရုံနဲ့သွားကုတယ်ဟုတ်လားနော်ဘုန်းကြီးကြီးလည်းမကောက်ဘုန်းကြီးရဲ့ဆေးဘွားကလည်းသူဘာမှမယူတဲ့ပြင်လိုက်ဖို့လေဦးစင်းရောကပ္ပိယရောသူကဆုံးနေတော့သူကကတ်ကြနေတာခါမဲ့ဆိုပြီးတော့နော်အဲကြောင့်မို့ဘုန်းကြီးရဟန်းတွေပြောကြတော့ဒကာဒကမတွေကအတန်းတန်းဆုံးပြုစုစောင့်ရှောက်ရတာပါဆိုလိုတာကတော့နှစ်ပေါင်း2500ကျော်သွားတဲ့ဗုဒ္ဓသာသနာတော်ကြီးကခဏချိန်ဒီစတွေ့နေရတာဒီဘုန်းကြီးရဟန်းတွေကြီးရွေကြီးကြောင့်လို့တော့သွားမထင်နေねဘယ်နှစ်ဘက်ရှိနေတယ်ဘယ်နှစ်ဘက်ရှိနေတယ်ဟုတ်တယ်မလားမှန်ပါဗျာဒီဘက်ကဆရာဘက်ပေါ့ဒီဘက်ကဒကာဘက်ပေါ့ဆရာတွေဘက်ကပရိယပฏิပတ်သာသနာတော်လုပ်ငန်းတော်တွေဆောင်ရွက်တယ်အဲ့ဒီလုပ်ငန်းတောင်းဝန်တွေဆောင်ရွက်ပြီးတော့ဒီဘက်ကနေပြီးတော့ဆွဲလာတာဗုဒ္ဓဘာသာတော်ကြီးကိုဟုတ်တယ်မလားမှန်ပါဗျာသူတို့ကတော့ဓမ္မနုဂဟလို့ပြောတယ်ဓမ္မနုဂဟလို့ပြောတယ်
ပရိယပတိပတ်လုပ်ငန်းတွေလုပ်တဲ့အခုစာသင်တန်းကြီးတွေရှိတယ်စာသင်နေကြတာလေအာဖရာရှင်ကိုယ်တရားအထုတ်တဲ့ရိတ်သားကြီးတွေဒါပတိပတ်လုပ်ငန်းတွေလုပ်တာစာလိုသုံးတော့ဂန္ဓဒူရာနဲ့ဝိပဿနာဒူရာတဲ့နှစ်မျိုးဂန္ဓဒူရာဆိုတာစာပေကျမ်းဂန်သင်အန်နဲ့ပရိယလုပ်ငန်းအားလုံးဝိပဿနာဒူရာဆိုတာပတိပတ်လုပ်ငန်းဟုတ်တယ်မလားအဲ့လိုသုံးတာပေါ့အဲ့တော့တန်ခါတော့ရှင်မြတ်တွေကဒီလုပ်ငန်းတွေလုပ်နေတယ်သူတို့အတွက်အဲ့ဒီလုပ်ငန်းတွေကိုလုပ်နေတဲ့အတွက်ခုနကတော့ပြောတယ်လေးမျိုးဘယ်နဲ့လုပ်မလဲ။တော့ဘုန်းကြီးရန်နေလဲစားတာပဲ၊ဝိုးကြတာပဲ၊နေစရာလိုအပ်တာပဲ၊ဆေးဝါးလိုအပ်တာပဲ။အဲ့တော့လိုအပ်တာတွေကိုဒီတကာဓမ္မတွေကထောက်ပံ့နေတာ။ဘုန်းကြီးရန်တွေကညာဘက်ကနေနိဗ္ဗာန်ကိုသွားနေတဲ့ဓမ္မနှုတ်ကနဲ့ဒကာဓမ္မတွေကဘယ်ဘက်ကနေပြီးတော့ပစ္စယနှုတ်ကနဲ့လိုအပ်တဲ့ပစ္စည်းလေးပါကိုထောက်ပံ့နေပြီးတော့သွားနေတယ်။ဟုတ်တယ်မလား။ဒီအဲ့လိုနှစ်ဖက်ဖက်ညီတွေလို့ခနေ့ချိန်ကြီးအောင်ဒီသာနာတော်ကြီးကိုတွေ့နေရတာတစ်ဖက်ဖက်ကိုစိတ်ကူးနဲ့ပျောက်ကြည့်တတ်မှာဘုန်းကြီးတွေကတော့ရှိနေသေးတယ်လူမဲ့တမ်းမဲ့တကားတကမမရှိဘူးပြောဘုန်းကြီးတွေကလည်းခုနကလေးမျိုးပဲနဲ့လုပ်တယ်ဟုတ်တယ်မလားဟာဘုန်းကြီးတွေကတော့ရှိနေတဲ့တကားတကမတွေကမရှိတော့ဘူးဆိုလို့ရှိရင်ဒီဘုန်းကြီးတွေဘာသွားစားမလဲဟုတ်တယ်မလားနော်ဟာတကားတကမတွေကမရှိတော့ဘူးဘုန်းကြီးတွေရှိတယ်ဆိုဘာသွားစားမလဲဘုန်းကြီးတွေကတော့ရှိနေသေးတယ်ရှိနေသေးတယ်ဒီတရားဓမ္မတွေကလူမဲ့တမ်းမဲ့ပုံကူမှာမရှိတော့ဘူးဆိုတော့ဒီဘုန်းကြီးတွေဘယ်လိုလုပ်အသက်ရှင်မလဲအသက်ဆက်မလဲဟုတ်တယ်မလားနော်ပြောရရင်တော့ဗုဒ္ဓမြတ်ဆိုတာအိန္ဒိယနိုင်ငံမှာပွင့်ခဲ့တာခနေ့ချင်းရောက်ခုတဲ့ပုံကူတွေဗုဒ္ဓခရာဆိုတာအများကြီးရှိမှာသို့တော့အနှစ်300လောက်ပဲအဲ့ဒီအိန္ဒိယနိုင်ငံမှာဖရာပရိနိဗ္ဗာန်စံပြီးအနှစ်300လောက်ပဲဗုဒ္ဓဘာသာခံတယ်ကြာစီကြတော့မခံတော့ဘူးပျောက်ထွက်သွားတာဟိုတီးလင်သာကိုရောက်သွားတာရသော်ပြပြိနေပါစားပြီးအနှစ်200ကျော်လောက်ပါတီးတယ်ပါတော့ကမြည်ဆိုတာလူတိုင်းကြားဘူးတယ်ဟုတ်တယ်မလားနော်အဲ့ဒီရှင်မြင်းကြီးလက်ထက်မှာရှင်မြင်းကြီးကအမျော်မြင်ကြီးမားလို့ငါလက်ထက်သာဒီငါနိုင်ငံမှာဗုဒ္ဓဘာသာထွန်းကားတာနောက်တစ်ချိန်ကျတော့ခက်တယ်ဆိုပြီးတော့အဲ့ဒီရှင်မြင်းကြီးကကိုးတိုင်းကိုးဌာနဆိုတော့သာသနာပြုတွေလွတ်ခဲ့တာဟုတ်တယ်မလားနော်ဒီနေ့အချိန်ပါကစ္စတန်တို့အာဖဂန်နစ္စတန်တို့ရောက်ခဲ့တာပေါ့ဗုဒ္ဓဘာသာတွေဟုတ်တယ်မလားနော်တို့တော့တော်တော်လေးကြာတော့နှစ်ပေါင်း600ကျော်900လောက်ကြာတော့သူတို့လည်းပျောက်ကုန်တာစတိရာစုလို့ခေါ်တာပေါ့ဟောဒီအလောထာမီးနဲ့ခစ်ပြိုင်အိန္ဒိယနိုင်ငံကိုအနောက်ဘက်ကမွတ်စလင်ဘုရင်တွေကဝင်တိုက်တော့တခါလေဗုဒ္ဓဘာသာတွေပျောက်ကုန်တော့တာပဲသူတို့စီသူတို့စီမှာပျောက်ကုန်အဲဒီလုံကပါလာတဲ့အထက်မှာကိုတိုင်းကိုဌာနသာသနာပြုတဲ့အထက်မှာတီဟိုဂျွန်းဆိုတာကနေ့တီးလင်္ကာနိုင်ငံပေါ့အဲဒီနိုင်ငံကိုရောက်သွားတဲ့ဗုဒ္ဓဘာသာတော့ကနေ့ချင်းတီးနေသေးတာအာဝေါ်စရာတိတ်ကောင်းတဲ့အဲဒီနိုင်ငံသားတွေဗမာနိုင်ငံကိုအချက်ဗမာပြည်အောက်ဗမာပြည်နှစ်ခုလုံးပေါင်းတာမှအင်္ဂလိပ်တွေအုပ်ချုပ်သွားတယ်နှစ်ပေါင်း100ကျော်ပဲအချက်ကနည်းနည်းများတယ်အဲအောက်ပြည်ကနည်းနည်းများတယ်နှစ်ပေါင်း100ကျော်ပေါ့အချက်ဗမာပြည်ကနှစ်ပေါင်း60ပဲနှစ်ခုလုံးပေါင်းလိုက်တော့မှနှစ်ပေါင်း100ကျော်ပဲအုပ်ချုပ်ခံရတာအင်္ဂလိပ်လက်အောက်ရောက်တာတီးလင်္ကာနိုင်ငံဟာလေပေါ်တူဂီတဲ့ဒတ်တဲ့အင်္ဂလိပ်တဲ့သုံးမျိုးလက်အောက်ကိုဇက်တက်ရောက်တာနှစ်ပေါင်း450ကျော်တယ်နှစ်ပေါင်း450ကျော်ကျတယ်ဗုဒ္ဓဘာသာပျောက်မသွားတာကိုပဲတော်လာပြီဟုတ်တယ်မလားနော်အဲဒီတော့အဖက်ဖက်ကထိုးနေချက်ဒီနဲ့ဗမာနိုင်ငံကတော့စပြီးတော့ဗုဒ္ဓဘာသာရောက်တဲ့ချိန်ကစပြီးတော့ဒါဆရာတရားဘယ်နှစ်ဘက်ကနေပြီးတော့ဟိုဘက်ဒီဘက်ပြန်ပြီးတော့တက်လာကြလို့ဒီနေ့ချိန်ဒီဗုဒ္ဓဘာသာကိုတွေ့နေနိုင်တာပေါ့ဗျာဟုတ်တယ်မလားနော်ခေါင်းဘုန်းကြီးခုနကပြောခဲ့တဲ့အတိုင်းတစ်ဖက်ဖက်ကလိုပျောက်ခြင်းနောက်တစ်ဖက်ဖက်ကသာဂျိုင်းနေသွားနောက်တစ်ဖက်ကလည်းဘလို့မှရက်တည်လို့ပြားတော့ဟုတ်တယ်မလားနော်နှစ်ဖက်ပြန်တက်လာလို့ဘလိုပဲဖြစ်နေနေပါတန်ဃာတော်ရှင်မြတ်တရားဓမ္မနှုတ်ကစောင်းနှံကြီးကနေတက်တယ်ရွှေကုံဖရာဘော်ကိုတက္ကရာဓမ္မတွေကပစ္စယနှုတ်ကစောင်းနှံကြီးကနေတက်တယ်အပေါ်ကျတော့ရွှေကုံဖရာကိုထူရတာအတူတူပါပဲတဲ့ဗျာဟုတ်တယ်မလားနော်ဆိုကြပါစို့ရွှေကုံဖရာကြီးမှာအရှိမုတ်လည်းရှိတယ်အနောက်ဖက်မုတ်လည်းရှိတယ်အရှိဘက်မုတ်ကတက်ချင်တဲ့ပုံကရွှေကုံဖရာဖူးရင်လို့ဟိုအနောက်ဖက်ဒီအောင်ပတ်သွားနေကြမလို့ပါဘူးဟုတ်တယ်မလားနော်အနောက်ဘက်ကဖူးရင်တဲ့ပုံကလည်းအရှိဘက်ဒီသွားပြီးတော့လေပါပြီးသွားနေကြမလို့သူ့အတူတက်သူလမ်းကြောင်းနဲ့သူတက်သွားကြရင်အပေါ်ကျရင်တော့ဖြေတူဘုရားကြီးကိုရောက်တာရင်တူတူပါပဲတဲ့ဗျာဟုတ်တယ်မလားနော်တက္ကະဓမ္မတွေကလည်းမိမိတို့လုပ်ငန်းတာဝန်တွေဖြစ်တဲ့ပစ္စည်းတွေပါနဲ့တန်ဃာတော်ရှင်မြတ်တွေကိုထောက်ပံ့တဲ့တာဝန်ပစ္စယနှုတ်ကတာဝန်ကိုယူတန်ဃာတော်ရှင်မြတ်တွေကလည်းမိမိတို့တာဝန်ဖြစ်တဲ့ဓမ္မနှုတ်ကတာဝန်ပရိယပရိပတ်လုပ်ငန်းတွေကိုဆောင်ရွက်ကြဆိုလို့ရှိရင်တော့ကိုယ်လုပ်ငန်းကိုယ်စားလုပ်နေကြမယ်ဆိုတော့တာဃာရာအနာဃာရာစဥဘောအညောညနေတိတာအာရာဒယန္တိတတ္တမံယောဂကေမမနုဿရံနိဗ္ဗာန်ကိုရောက်တာချင်းအတူတူပါပဲတဲ့ဗျာဟုတ်တယ်မလားနော်
อารมณ์เนาะพุทธภาษาวันนี้ยิ้มมันจะปานเนี่ยก็รู้มาเด้ไหนผ่านไปไหนผ่านไปไหนผ่านกูบาลูรู้จริงๆอะไรรู้ไม่เนาะเพราะในเนี่ยบอกว่าข้าชาชาบุตรสิ่งเดียวข้าดีไม่ใช่เรื่องเดียวคนนี้รู้รู้มีอะไรเนาะบาลาวันนี้สุจาวาตุรู้ได้อารมณ์ว่าทุกข์สุรเสกลงมือจ้าวันนี้บาลีเขาเดิมละสิ่งเดียวกูรู้ละสิ่งเดียวทุกข์สุรเสกลงมือจ้าววันนี้บาลีเขาเดิมละ เสียงเสียงทุกข์สุขยังสาธยามไม่ใช่ละเสียงทุกข์อาวุธยามไม่ใช่ละเสียงนิยามไม่ใช่ละเสียงอะไรทุกข์ที่นี่ละแต่แกนั้นที่อารมณ์ยาดอกอันนี้สาวุนี้เนี่ยปัจจัยเสียงเรียมาพิจารณาดีกว่าปัญญาเนี่ยเป็นกันตมุติเนี่ยเป็นกันเสียงเรียแต่แกนั้นเสียงเสียงโมกุปรมาเสียงเสียงโมกุเขาดมละเนาะมีมีโรเดชันนาเรมีมีโรเดพิจารณาโอ้ในงานจารีมาบิลยานามิลยานาสุรบุกุยสิเดอันนี้บุกุยเราจะพิจารณาโอ้ยาวุลาแต่พิจารณาโยกาเรมกาวุลา แต่พี่เป็นเนี่ยโยกอะไรมันก็อุล่ะแต่พี่เป็นเนี่ยมันเดียวอุล่ะอันนี้ทุกข์อะไรกันมาแต่แกทุกข์อะไรสิอาบีเหี้ยดามโยกาทุกข์อะไรกูไม่ใจเดียบุกุรีกูอยากยันดูรีเนี่ยจูรุเนียเลยเขาเดี๋ยวมั้งล่ะกูใจเดียบุกุรีจะเอาเวียยาวว่าจ้าวกูไม่ใจเดียบุกุรีเนี่ยจะเอาเนียเอาอะไรอาบีเหี้ยดามโยกาทุกข์อะไรพี่เหี้ยเวียยาวว่าจ้าวกูชิดเดียบุกุรีกูเข็นเดียบุกุรีกูดามเนียกูดามมีเลยเสียดมาเลยสวยมีเนี่ยไปดูมามาเคยเ
ตีควายเนี่ยโดนหมูเชียงควายเนี่ยเนาะแต่ช่วงแรกในงานจ้าเรียกตัวลูกควายจ้าอาจารย์นี่ไปจ้าเนี่ยยกเลี้ยงเป็นเมียเนี่ยแต่ดูรู้มั้ยมันเนี่ยเป็นเนี่ยเนาะดูมูชันอะไรแบบเบสิเลยมันเทียบอย่างเขาเดิมละควายจ้าเนี่ยกว่าจ้าเนี่ยน้าไปส่งเดนิจันตีดองตีจ้าอะไรไปอันนั้นเนี่ยมาทุกข์เสียมันนี่เลยเนี่ยผู้รับเนี่ยสวาร์ไอ้ดอก สาวๆมาเดียมาเบียวเก็บผู้รับมาตาเดียรู้ว่าเจ้าเนี่ยจูเสียสามกุลเล็กขนาดนี้รูปเยอะเลยเขาเดิมหนาเนาะตาเดียจูเลยเว้ยที่เส้นเดียจูเลยเว้ยโอ้เนี่ยจูหนาเดียจูดีเดียจูโอ้ชิดเดียบุกุลเนี่ยคว้าเดียจูเลยพี่จ้าบาปพี่รู้ดูไล่ชาจีรู้ไอ้ตู้เยสินาลีมากันนะเจ้าเนี่ยจะคู่เทพเว้ยจะคู่เทพเว้ยตะมุดียาเลยตะมุดียาเลย ปาลีรูปย่อเราตมุทิยาเนี่ยตู้เย็นทำอะไรอ่ะมิวมิวแบบยาจีแบบตมุทิยาเสียงกูด่าหน้าเลยเนี่ยพวกกูเลยหน้าเลยว่าเนี่ยเขาเดี๋ยวมันนะตู้เย็นปาลีนั่นไม่ได้ล้อบ้าเนี่ยรากาเนี่ยจันนาเนี่ยเรดดี้เนี่ยปีอาเนี่ยปีมาเนี่ยตมุทิยาเนี่ยต่างหัวเชนเนี่ยวานาสุดเลยสกุลนี้ต้องปาลีเนี่ยวานาสุดเลยไอ้จันนาอุปยอดเลยประมาณอุปยอดเนี่ยเราเราไม่สกุลนี้เสียชีประมาณอุปยอดเนี่ยเขาดีมาสกุลกันท่าละกูไม่ไปยินเนี่ยกู
ွားတာဖြစ်သွားတာအာကိုပိုင်ဆိုင်တဲ့ရွှေလေးတွေငွေလေးတွေသိမ်းလိုက်ရတာဆဲလိုက်ရတာဟုတ်တယ်မလားသူများနဲ့ပတ်သက်သွားမှာဆိုလို့သူများစီရောက်သွားမှာဆိုလို့အဲ့ဒါဆုတ်ကန်ထားတာတဏှာပဲစာထဲမှာတုံးတယ်ပြီးရတော့ဇာတိတော့ကိုပြီးရတော့ကအကြောင်းတော့ကအကျိုးပဲအကျိုးပဲသဘောပေါက်လားပြီးရကအကြောင်းတော့ကအကျိုးပြီးရဆိုတာအချက်ကိုပြောတာပြီးရတော့ချစ်ချင်းကြောင့်တော့ကစိုးရိမ်နေသည်ဇာတိဖြစ်ဇာတိဖြစ်ဣစရေမှာတိုက်ကြခိုက်ကြတာလူတွေတရာတစ်ထောင်တည်တဲ့နှစ်ထောင်တည်တဲ့နဲ့ဗမာနိုင်ငံမှာငိုးရလူတယောက်မှမရှိဘူးဟုတ်တယ်မလားအဲ့လူတွေတနာလို့လို့လို့ဆိုငိုးတယ်လူတယောက်မှမရှိဘာလို့လဲသူတို့နဲ့ကိုလို့နဲ့ပြီးရမှာမရှိပဲနဲ့သူတို့လည်းလူတွေပဲခေါင်းပါတယ်လက်တွေပါတယ်ခြေောက်တွေပါတယ်ဟုတ်တယ်မလားဘာလို့ကိုကတော့ကမဖြစ်တာလဲသူတို့နဲ့ကိုကပြီးရမရှိလို့အဝေါ်ပေါက်လားပြီးရမရှိလို့တော့ကမဖြစ်တာပဲအချစ်မရှိလို့အလုံးမဖြစ်တာပဲအချစ်ရှိရင်အလုံးရှိတယ်အချစ်နည်းနည်းလေးရှိရင်အလုံးနည်းနည်းလေးရှိမှာအချစ်တွေများများရှိရင်အလုံးတွေလည်းများများရှိမှာပဲဘုရားဘာသာတရားတော့အဲ့ဒီအကြောင်းနဲ့အကျိုးကိုဆက်ဆက်တယ်အထက်မှာမိုးတွေအကြီးကျယ်ရွာပြီးဆိုအောက်မှာရေလာကြည့်လိုက်မယ်မီးမရှိဘဲနဲ့မီးခိုးဆိုတာဘယ်တော့မှမထွက်ဘူးလေဗျာနော်မီးခိုးထွက်နေတယ်ဆိုအောက်မှာမီးရှိနေလို့ထွက်တာပေါ့အကြောင်းနဲ့အကျိုးဆက်ဆက်မှုကိုလက်ခံတာဒီနေရာမှာလည်းဒုက္ခဆိုတာအကျိုးတွေပဲတဲ့သူ့ရဲ့အကြောင်းကဘာလဲဆိုခုနကပြောတဲ့သမှုရိယပဲရှေ့မှာကတ်တာသမှုရိယကတ်အဲ့တော့ဒီမှာကဒုက္ခကယောဂါတွေဟုတ်တယ်မလားခေါင်းကိုက်တယ်ဗိုက်နာတယ်ယောဂါတွေဒုက္ခအာဘာလို့ဖြစ်တာလဲဆိုရင်ဟာဘိုက်နာတာကတော့သူ့လိုက်ရှာလိုက်ရင်ရှိပါအကြောင်းရှိတယ်အဲ့တော့နှစ်မျိုးဒီနှစ်မျိုးနဲ့တင်လာတဲ့ဒီနှစ်မျိုးနဲ့တင်ဆိုရင်ဗုဒ္ဓတွေဆိုတာပွင့်ပေါ်တော်ဆရာလို့ပါဘူးတယ်ဗျာစာထဲမှာဓာတ်ရိုက်ပြတယ်လောကကြီးမှာဖရာတွေပွင့်ရတယ်ဆိုတာတတ္တဝါတွေအတွက်အဲ့ဒီဇရာဒုက္ခဖြာတိဒုက္ခမရဏဒုက္ခတွေရှိနေလို့အဲ့ဟိုအပေါက်ကထွက်သွားတာလည်းမဟုတ်ဘူးအပေါ်အမိုးဖောက်ထွက်သွားတာလည်းမဟုတ်ဘူးမြေကြီးထဲဝင်သွားတာလည်းမဟုတ်ဘူးဟုတ်တယ်မလားဘယ်သူမြင်ရလဲ
อะดูมาเนี่ยเปยอกตัวเลยสู้เออตุบวนนี่ตัวเลยว่าขันจีบาไม่ผิดหรอกเปยอกตัวเลยเนาะท่านป่าวอ่ะมั้ยเอ้อล่ะแม็กกิน10บาเว้ยแม็กกิน10บากูอเจ้งชุบไล่เอง3မျိုးเด้เว้ยตีละเยตมาธิเยปัญญาเยตีละตมาธิปัญญาเสกาติ3မျိုးเนี่ยแต่มาไอ้นิพพานกูยောက်တယ်ဗျာคนอารมณ์มาပြောတယ်ตมาวาสาตมากัมมันตะตมาอาชีวะဆိုတာ तू ตีละแม็กกินดิตีละแม็กกินดิตามาดิฐิตามาติงกัปปะဆိုတာဗါလဲปัญญาแม็กกินตามาวิริยะตามาวายามะตามาตติตามาสมาธิဆိုတာตมาธิแม็กกินดิဟုတ်တယ်မလားမက္ကဆိုတဲ့စကားလုံးလေးကိုမှတ်ထားပေါ့သူကလမ်းကြောင်းလိုအိဗယ်ဖြစ်တယ်လမ်းကြီးပေါ့ဒီကနေထွက်သွားရင်ဟာညာဘက်ကိုလိုက်ရင်တော့ဘယ်ရောက်မှာဘယ်ဘက်ကိုသွားရင်တော့ဘယ်ကိုရောက်မှာညှို့နှိုင်းတာပေါ့အိဗယ်ဟုတ်တယ်မလားအဲ့ဒီလမ်းကြောင်းပဲလေကားတွေလေးသုံးတစ်ထဲရှိပါသေးတယ်ဗျာအနည်းဆုံးလေကားတွေကသီလအလဲလေကားတွေကသမာဓိအထက်ဆုံးလေကားတွေကပညာလေကားတွေသုံးတဲ့ကိုလည်းအစင်တိုင်းနင်းရတယ်ခုံပြန်ကြော်လွားပြီးတက်ချင်လို့မရပါဘူးဘုရားဘာသာတရားတော်ကသောတာပန်လို့ခေါ်တဲ့အစစ်မြောက်ခွင့်နဲ့သကရာဂံဆိုတာမဖြစ်ဘူးသကရာဂံအနာဂမ်မှမဖြစ်ဘဲနဲ့လေယဟန္တာဆိုတာတွားပြီးတော့မလှမ်းနဲ့မဖြစ်ပါဘူးတဲ့ဗျာဟုတ်ပလားနော်အနုပုပ္ပနေနအနုပုပ္ပတိတ်ခါလို့စာထဲမှာသုံးတယ်အစင်တိုင်းမှာကျင့်လို့ရတယ်သီလမှာမလုံခြုံမနဲ့တမာတိလေစားတဲ့ပေါ်တွားနင်းလို့မရဘူးတမာတိမှာအာမကောင်းသေးပဲနဲ့ပညာဆိုတာအဝေးကြီးပဲဟုတ်ပလားနော်ဒါကြောင့်မလို့မက္ကင်၈ပါးဆိုတာအဲ့ဗုဒ္ဓမြတ်စွာရဲ့လမ်းစဉ်နိဗ္ဗာန်ကိုတကယ်တမ်းဒုက္ခတွေငြိမ်းအေးရာဖြစ်တဲ့နေရာကိုရောက်ဖို့အတွက်လမ်းစဉ်က၄ခုတည်းပဲ၄ခုတည်းပဲတော့အမှန်တရား၄ချက်လို့လည်းသုံးတယ်ဟုတ်တယ်မလားနော်အမှန်တရား၄ချက်လို့လည်းသုံးတယ်ခုနကဘုန်းကြီးပြောခဲ့ပြီဘယ်သူမှထပ်ဖြည့်တာမျိုးချုပ်ပယ်တာမျိုးဘယ်သူမှမလုပ်နိုင်တဲ့အမှန်တရား၄ချက်ပဲခဏချင်းဒီနှစ်ပေါင်း2500ကျော်နောင်နေမဲ့လူသားတွေရှိနေတော့ဒီတရားတွေကမှန်းနေဦးမှာပဲဟုတ်တယ်မလားလိုက်ရှာကြီးဘယ်နေရာမှဖြည့်စရာမလိုဒါကြောင့်ဗုဒ္ဓဘာသာရဲ့ညီမချင်းပန်းနိုင်ဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့ဆိုရင်တော့အခြေခံဖြစ်တဲ့အုတ်မြင့်ဖြစ်တဲ့သီလကတော့လုံခြုံရမယ်ဗုဒ္ဓဘာသာဝင်တွေပဲဟုတ်တယ်မလားနော်အခြေခံအပြည့်၅ပါးသီလဘယ်လူသားမှဘာသာဝင်မှန်သမျှသီလနဲ့ကျင့်ပြီးနေလို့မရဘူးအဲ့ဒါမှတ်ထားဗျာနေလို့မရဘူးကိုရင်လေးတွေဥစဉ်နေတဲ့ဟုတ်လားသူအစ်မြင့်တဲ့သီလတွေကိုထင်းထင်းဆောင်းဆောင်းကြတာဆိုတာတော့ဘာဖြစ်လို့သင်္ကန်းဝင်ဝကြရတာလဲလူ့ကြောင့်ဘဝနဲ့လဲနိဗ္ဗာန်မဲ့ဖို့ရောက်အောင်လုပ်နိုင်တာပါပဲဗျာအရှင်ဘုရားလို့ဘာလို့ဝင်ဝကြရလဲမေးလို့ရှင်တော့အဖြေလေးရတခုတည်းပဲဘာဖြစ်လို့လဲတက္ကသိုလ်မတွေကနိဗ္ဗာန်ကိုရောက်ဖို့အတွက်9မိုင်လောက်လိုသေးတယ်သွားနေကြတာသွားနေကြတာဒီစီတန်းမီသွားနေကြတာပဲဘုန်းကြီးယဟန်နေရာတော့တမိုင်လောက်ပဲလိုတော့တယ်ဘာဖြစ်လို့အဲ့လောက်တော့ဘုန်းကြီးယဟန်နေရာရှေ့ရောက်လာတယ်ဗျာမေးလို့ရှင်တော့အဲ့ဒီသီလကွာသွားတာပဲပါဠိမောက္ခတံဝရသီလရတယ်အိန္ဒြိယတံဝရသီလရတယ်ပစ္စယတန်နေတိတာသီလရတယ်အာဇီဝပိုင်းသုံးလိသီလရတယ်လူ့ကြောင့်လေထိမ့်သိမ့်လို့မရဘူးနော်တန်ဃာတော်ရှင်မြတ်ဒီခေါင်းကစပင်ကိုရိတ်ကြပြီးတော့ဖိုင်ရင်စွန်းတဲ့အဟုတ်ကိုဟုတ်တဲ့ပုံကိုယ်လေးသာလေအဲ့ဒီသီလလေးမျိုးကိုထိမ့်သိမ့်ဆောင်ရှောက်ဖို့ရထိုက်တန်ပါတဲ့ဗျာဟုတ်တယ်မလားလူ့ကြောင့်လေကတော့အလွန်ဆုံး၅ပါးသီလပဲသူ့ရဲ့ပို့သွားရင်၈ပါးသီလ၁၀ပါးသီလဒီလောက်ပဲပြောရမယ်ဆိုရင်တော့အဲ့ဒီမှာအိန္ဒြိယတံဝရသီလဆိုတာဒကာကြီးတွေဒကာမကြီးတွေရက်ွက်ထဲသွားကိုယ့်ဝိုင်ငါစားပြရဘူးလားဒီဘက်ငါတော့ဘာတွေချက်တော့ပြောသွားအာဘာကြီးကနော်သဘောကောင်းတယ်ဗျအာကြီးတော်ကြီးကလည်းတော့တို့ပေါ့အာယုံထားတယ်အဲ့လိုထင်းနေကြမှာပဲလူသားတွေဟုတ်တယ်မလားနော်လူ့ကြောင့်တွေပေါ့ဘုန်းကြီးရဟန်းကအဲ့လိုသွားပြီးရက်ွက်ထဲလိုက်អော်ကြည့်ပါလားဟိုဒကာမကြီးကဘာလုပ်နေလားဟိုဒကာမကြီးကစားပြီလားတလေးတွေကဘယ်သွားကြလဲစိတ်ထဲကသာမပြောရဲလို့သာရှိမယ်ဘုန်းကြီးကဘယ်နာကြီးပါလဲဟုတ်လားနော်လူနဲ့တူးနေတာပဲဆိုတဲ့ပုံစံမျိုးရှိသွားမှာဘုန်းကြီးရန်ဆိုတာမျိုးရဲရွာရဲသွားရင်ဆက်ကူတော်တာဂါနာစိန်ဝါကာယအိန္ဒိယ၅ပါးကိုစောင့်ရှောက်တယ်အဲ့ဒါကိုအိန္ဒြိယတံဝရသီလလို့ခေါ်တာဗျာအိန္ဒြိယတံဝရသီလခုနကတော့နံပါတ်၁ကကျမ်းနေတယ်ပါဠိမောက္ခတံဝရသီလဆိုတာမြတ်စွာဘုရားပြည့်ညတ်ထားတဲ့သိက္ခာပုဒ်တွေပေါ့အထင်းထင်းစောင့်ရှောက်ပိစယတံငေတိတာသီလတွေဟောဒီမှာဘုန်းကြီးရဟန်းနေနော်ဟောသင်္ကန်းဆိုတာတထည်ရဲရှိတာနော်အပေါ်မှာဝှထတာကိုယုံနဲ့ခါမှာဝှထတာတင့်မိုင်းခါဝို့ပေါ့ယဟန်ခံတဲ့ဒကာကြီးတွေတိလိုက်မယ်အပေါ်ကနေထပ်ဝှတဲ့နှစ်ထပ်သင်္ကန်းနဲ့နော်အဲ့ဒီ၃ထည်ပဲကိုပိုင်ထား권ရှိတယ်၃ထည်ပဲကိုပိုင်ထား권ရှိတယ်ကြံတဲ့သင်္ကန်းတွေအရှင်ဘုရားတို့ကကိုပိုင်မဟုတ်ဘူးလားဝါဆိုသူဆိုလဲဒီပြို့တို့အများကြီးကတ်တာပဲကထိန်ဆိုလဲလာတော့မယ်ဒီပြို့တို့ကတ်တာအရှင်ဘုရားတို့ကိုပိုင်မဟုတ်ဘူးလားဖေအဲကိုပိုင်မဟုတ်ဘူးထား권မရှိဘူးမြတ်စွာဘုရားရှင်နော်ပန်းတကူဆရာတော်ကြီးတွေကိုပန်းတကူသင်္ကန်းကတ်တယ်ဆိုရင်ကြားဘူးရနိုင်မယ်ဆရာတော်ကြီးရေကြွလာတဲ့လမ်းကိုမိမိဝှစ်စေချင်တဲ့သင်္ကန်းလေးကိုတွားပြီးတော့ချထားလိုက်ရင်ဆရာတော်ကြီးကဒီသင်္ကန်းကိုကောက်ပြီးတော့ဂျိုင်းရကိုညှက်သွားတာမဟုတ်ဘူး
ตะเบิกบ่ตินตัวล่ะบ่ฮู้ดีตินแล้งกูก๊อกตาเนี่ยดีไปเนี่ยดีโหถ่าเนี่ยตินแล้งกูคว้าฉะไปไล่ตาส่งไปไล่ตัวล่ะแต่เฉิงเนี่ยมาต้องเนี่ยเว้ยกูไปขึ้นเนี่ยท้าคว้นสิเด้มัดท่ากูเฮาเลยมล่ะหลูโจ่งนี่อะหมายนี้เว้ยอะเปียอวะอันนี้เซ้งเนาะปอเตะเมียเว้ยโหดอโหล่ะบิโอยี้ดิติดตายีเนี่ยมาสั่นแห่งอะพี่ตรุโกไปนี่ยี้เว้ยเฮาเด้มล่ะเนาะเอ้อล่ะอะหุ่นเนี่ยปัดแต่ตั้งแม่หมู่ตะนาด
င်တာဘုန်းကြီးရဟန်းတွေကတော့ဒါပဲဒီ၃၀ပဲအဲလဲပြီးတော့မှသူကတထည့်ကိုဝုတ်ခွင့်ရှိတယ်အဲ့ဒါကိုပစ္စယတန်နေတိတတိလပစ္စည်းနဲ့ပတ်သက်ပြီးတော့တုံမိသိဆီယာနဲ့ပတ်သက်ပြီးတော့လိုက်လာရတဲ့တီလာလို့အဓိပ္ပာယ်ထွက်တယ်နောက်တကအာဇီဝပါဠိတုတ်တိတိလနောက်ဆုံးတစ်ချက်ပေါ့ပါဠိမောက္ခတံဝရတီလာအိန္ဒြိယတံဝရတီလာပစ္စယတန်နေတိတတိလအာဇီဝပါဠိတုတ်တိတိလဆိုတာခုနကတည်းကပြောတဲ့အတိုင်းပဲတပိတ်နဲ့ဆုံးခံစားတာပစ္စည်းလေးပါးနဲ့ပတ်သက်ရင်မအပ်မရာတွေမလောက်တာဟုတ်ပလားအတမွေးဝါးကြောင်းရဲ့တန်ရှင်းစင်ကြယ်မှုအာဇီဝပါဠိတုတ်တိလို့ခေါ်တာ၄မျိုးအဲ့တော့စတုပါဠိတုတ်တိသီလဆိုတာအဲ့ဒီ၄မျိုးကိုပြောတာပါဗျာဟုတ်တယ်မလားပါဠိမောက္ခတံဝရသီလဣန္ဒြိယတံဝရသီလပိစယတဏိတိတာသီလအာဇီဝပါဠိတုတ်တိသီလအဲ့ဒီ၄မျိုးကိုယဟန်တန်ဃာတော်ဒီသားလေးထိမ့်သိမ်းစောင့်ရှောက်နိုင်ခွင့်ရှိတယ်အဲ့လိုသီလကအစစ်မြင့်လို့လည်းပဲလူဘိုးကြောင့်တရားဓမ္မတွေပို့ပြီးတော့နိဗ္ဗာန်နဲ့နီးကပ်ပါတယ်ဗျာဟုတ်ပလားနော်အဲ့တော့တရားကိုအနှစ်ချုပ်တော့မယ်။ဓာကြီးခွဲလောက်ပဲမှန်ထတာတော်တော်များစွာပြီဟုတ်လားနော်။အဲ့တော့ဒီဓမ္မယုံနဲ့ပတ်သက်ပြီးဆုံးလောင်းကြီးနဲ့ပတ်သက်ပြီးတော့ဟောဒီမှာဆရာတော်ကြီးကလည်းဥဆောင်တယ်၊တုံသေးဆရာတော်ကလည်းဟုတ်တယ်မလားနော်။မိမိတို့တို့ပြရတယ်နောက်ကနေလိုက်ပါပြီးတော့ညီညွတ်ညွတ်နဲ့ဆောင်ရွက်နေကြလို့ခုချိန်ကြီးอ่ะဟုတ်လားနော်။တက်တန်းရှည်နေတာ။ဘုန်းကြီးကသတိပေးခဲ့မယ်ဟုတ်လားနော်။ခုနကဩကာသဆိုတော့ကမညီမညွတ်တယ်လို့ပဲဘုန်းကြီးတို့ဗမာဆိုတဲ့လူမျိုးတွေအားလည်းနှစ်ယောက်ရှိရင်သုံးဘွဲ့ကွဲတဲ့လူမျိုးတွေဟုတ်တယ်မလားနော်ကတိကဖက်လူတွေတော့ပါလာလိမ့်မယ်တီးခံညာတီးခံနော်တီးခံမှဘာဖြစ်တယ်လဲနိဗ္ဗာန်ရောက်တယ်တီးခံမှနိဗ္ဗာန်ရောက်တယ်ဟုတ်တယ်မလားနော်တပ်ပေပြီကုသလာဓမ္မခန္တရာယတ္တရာဝဝုဒ္ဓရေတဲ့ကုသိုလ်တရားမှန်တယ်ဗျာခန္တီမရှိရင်ဘယ်တော့မှမပွားဘူးလေဗျာဘယ်တော့မှမတိုးတက်ဘူးလေဟုတ်တယ်မလားသီလသမာဓိပညာဏခန္တီပဓာနာကာရဏခုနကပြောတဲ့လေကား၃ခုရဲ့အခြေကဘာလဲခန္တီအဲ့တော့တီးခံကြဗျာအဖွဲ့အစည်းနဲ့လှုပ်လှုပ်ကြပြီဟုတ်တယ်လားဟုတ်တယ်မလားနော်ကိုတယောက်ထဲတော့ခုနကနှစ်ယောက်ရှိလို့သုံးဘွယ်ကွယ်တော့သွားမပြောပါနဲ့ကိုတယောက်ထဲကိုကို့ဟာကိုကိုတယောက်ထဲကိုပဲမတည့်ရှင်ဘူးသဘောပေါက်လားအဲကို့ဘွားကိုပြန်စဉ်းစားကြည့်ဘယ်သူမှကျင်တဲ့ပုံကိုလို့ရာဂိုင်းသုံးပြေမရှိဘူးငါဟာဓာတ်တွေဖြစ်ထိုက်တယ်ဒါလောက်ကတော့ငါနည်းသေးတယ်ထင်တဲ့ပုံကိုယ်လေးကြီးပဲဟုတ်တယ်မလားကိုဘွားကိုမကျေနပ်လို့ရှင့်အဲ့ဒီမကျေနပ်တာဟာဒီပဲနဲ့ဘာဖြစ်လဲကိုနဲ့မတည့်တာပဲကိုကိုကိုအလိုမကျတာပဲကိုကိုကိုကျေနပ်နေတဲ့ပုံကိုယ်အလိုကျနေတဲ့ပုံကသူကသူတည့်နေတာပေါ့ဟုတ်တယ်မလားနော်အလိုမကျဘူးဆိုမတည့်တဲ့ပုံကိုဒါကြောင့်မလို့တတိပေးစကားပြောကြခြင်းတာတော့အသိအဖွဲ့နဲ့အလုပ်လုပ်ကြပြီအများနဲ့အလုပ်လုပ်ကြပြီဆိုလို့ရှင့်တော့အဲ့လိုခဲရခဲစစ်လေးအခက်ခဲလေးအဖို့ထစ်လေးကတော့နေရာတိုင်းမှာပေါ်တတ်တာခန္တီလို့ခေါ်တဲ့သီခန္ဉ္ဇတရားလေးလက်ကင်ထားပြီးတော့ဆောင်ရွက်လုပ်ကင်ကြပါလို့ဘုန်းကြီးကအဲ့ဒါလေးကိုမေတ္တာနဲ့ဆောင်ဓမ္မနဲ့ဆောင်လေးလည်းပေးလိုက်ချင်ပါတယ်ဗျာဟုတ်လားနော်ဒါကြောင့်မို့မိမိတဲ့တွေမိမိတို့ခနေ့ပြုလုပ်စီးပူးကြရတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အစုစုတို့ကြောင့်အားလုံးသောသူတော်ဆင်အပေါင်းတို့ဒီမိမိရဲ့အကျိုးသူတစ်ပါးရဲ့အကျိုးသာသနာတော်ကြီးရဲ့အကျိုးကိုထမ်းဆောင်နိုင်တဲ့ပုဂ္ဂိုလ်ထူးပုဂ္ဂိုလ်များဒီဘဝစတန်ဖြစ်ကြပြီးတော့မအိုးရမနာရမတည်ရအားလုံးသောဆင်းရဲခတ်သိမ်းတို့ရဲ့ကင်းငြိယာဖြစ်တဲ့အတ္တင်္ဂတတနိဗ္ဗာန်မြတ်ကိုလျင်မြန်စွာမျက်မှောက်ပြုလည်နိုင်ကြပါစေကုန်သောဟူ၍ပထနာအောင်စုပြုလိုက်ကြစေကုန်ရာသီကံပြုလို့နာစေရလူလုံးတွေကစက်ကဲ့တွင်ပြုပါယံခြေရောစုံလို့ဤပန်းချောင်းရပါလေဗျာဥဒ္ဓမ္မာတင်ငန်းချင်းလူရဲ့ဖြစ်ပါလေ။ဒီမှာဤဒီကိုဒီမှာတင်ငန်းချင်းစက္ကတ်လူတော်ဖင်သားပြုမိသားစုမှာတင်ငန်းချင်းစက္ကတ်လူတွေပါရဲ့လေးစားဆောင်ပိုင်ကြပါလေ။စာလေးကဟိုဘက်လက်ပဲဟုတ်နော်။ကဲအလုံးကုသိုလ်ခေါ်တာလို့ခေါ်ကြပါဦး။အာ
အောက်ပားတွေလည်းခြားတယ်နော်အောက်ခြားတယ်အများတော့ပေါင်းစုတွေနဲ့သူတွေများနဲ့သူဘာဒီတွေနဲ့သူရှင်ဖြစ်ပါလို့တဲတရားကုသိုလ်ပြုခွင့်မှာအလူလုံးဝေးလုပ်ကြည့်ကျမဘီတီလက်မှတ်ကိုနေကျမဘီတီစိတ်နဲ့ဆက်တယ်ဒီသားစုမှာလူလုံးဝေးတသိန်းချက်တမာတိစလိုဘီသားစုမှာလူလုံးဝေးတသိန်းချက်လေတို့တင်းဒီအိမ်မှာလူလုံးဝေးနှစ်သောင်းချက်ဥထုလို့ဒေါ်ဆက်လာခံရွှေပြည်သားမှာလူလုံးဝေးတသိန်းချက်လေတော်မြတ်ဆန်းမှာလူလုံးဝေးသုံးသောင်းချက်တပည့်တော်မိဘများနဲ့ဦးမင်းစွာအမှုထားပြီးတော့တော့မာလူကြီးတာမီးကြီးများမှာငါးထောင်ချက်ကိုတက်တော်ကိုတက်စော်တော်မတ်ရှာခိုင်ဆန်းမိသားစုမှာငါးထောင်ချက်လေကိုယ်တော်တော်ကလည်းကလူကြီးတော်ကလည်းကလူကြီးတော်ဖခင်ကြီးကကြည့်စုပြီးတော့တာပြည့်သူမောင်ချစ်ကိုဖရှယ်လေးတမီးနိုင်ရင်လိုက်တော့မှာတထောင်ချက်လေပြားပြီးတော့လူဘဝဆောင်တည်ရဲ့အထပါတော့စနေကုသိုလ်ပြုခွင့်မှာလုံခဲ့တဲ့သုံးရက်ခန့်ကဖွဲ့လုံခဲ့တဲ့ကုနာကြီးအစီစုပြီးတော့မိသားစုမှာနှစ်ပါးချက်ဖွဲ့လုံသူကုနိုင်လေးအောင်ကိုကုနိုင်ကြီးအစီစုပြီးတော့ကန်လာတဲ့မိသားစုမှာလူငယ်နဲ့ရှစ်ပါးချက်လေဘူတန်းစောကူဒေါ်ဆဆန်းနဲ့မိသားစုမှာ၅ပါးချက်ဦးအောင်ကြီးဝတ်ရှုံမှာ၁ပါးချက်နဲ့ကျန်တဲ့လူရှင်များလူငယ်နဲ့အမှုများအားလုံးစုစုပါဆိုရင်စနေတိုင်းတုံးတော့တော့နဲ့ရှိရတဲ့ဒီတစ်ပါးလေးသူတို့ငွေများကိုကမြာကရကအနေနဲ့ကမြာကရကအာဒေါက်ကင်းင်းဒီမှာအကျရောက်ပြီးရောကိုစားဆက်ကြဘူးလည်းပြပါရဲ့ဒီစားဆိုတော့ပဲကြပါလေထိုကုသိုလ်စုစုနဲ့အတူဘုရားပြေတော်ကိုယခုဂျေဘင်းတဲ့ဒီလူများကိုတနည်းရင်လူကြီးခု2000ကျော်ကိုစုရမ်းခဲ့တာလေ6ရက်တိုင်းခဲ့ပါပြီလူရမ်းတဲ့ဂျေဘင်းတွေလူရမ်းတဲ့အလူရှင်များကတော့နိုင်ငံတကာမိသားစုများတော့ဝိုင်းလူရမ်းခဲ့တာဖြစ်ပါလေနောက်ထပ်လေ3ရက်ဆက်တက်ပြီး10ရက်လောက်လူရမ်းမှာဖြစ်ပါလေဘုရားဒါကြောင့်လို့ဂျေဘင်းတဲ့ဒီလူများကိုလူရမ်းတဲ့ကုသိုလ်ဘုရားပြေတော်ကိုနေ့စဉ်ဆုံးလာမှုနေရာလေဆက်လက်လက်လာဒီမှာထွက်လာခဲ့တာလူရှင်တို့ရဲ့ကုသိုလ်ပါတပေါင်းနေခြေဆက်တော့ချအမြပေးပေးပါရဲ့ခြေတော်ဆုံးမှုလို့ပန်ချလျှောက်ထားပါလေခင်ဗျာကဲဒီရုပ်ကိုလေးတောင်းရှိရဖို့ပေါ့ကင်မရှိရဖို့ကိုလေးလိုက်ဆိုဖို့နော်ဣဒံတော်ပုံညာဣဒံတော်ပုံညာနိဗ္ဗာန်တ္တနိဗ္ဗာန်တ္တဣစယောဣစယောဟောတုဟောတုအရှင်ဘုရားအရှင်ဘုရားဤတော်တို့ဤတော်တို့ဤ12နှစ်တိုင်တိုင်တန်ဃာတော်အရှင်မြတ်အပားရေ1600ကျော်တို့အားနေရှင်ဆွမ်းတော်လူခြင်းယခုအခါဒီဘေးတဲ့လူဦးရေ5000ကျော်တို့အား6ရက်တိုင်တိုင်အစားအစာများလူတန်းခဲ့ခြင်းကိုပွဲနှင့်ဆက်လေး၍တပည့်တော်တို့နာကြရသောသောတိယသောသာနာတိလသာနာတိလဘာဝနာကုသိုလ်အစုစုသည်နိဗ္ဗာန်သို့ရောက်ကြကောင်းမြတ်သောအထောက်အပံ့ဖြစ်ပါစေဖုရားဤကုသိုလ်ဤအဖို့ဘာကကိုဘ
အမိအဖအမိအဖဖိုးအဖဖိုးအဖဆရာသမားဆရာသမားဖေမျိုးညာတကားဖေမျိုးညာတကားအပေါင်းတို့မှာစား၍အပေါင်းတို့မှာစား၍30ဘုံ၌30ဘုံ၌ကျင်လေ၍ကျင်လေ၍နေကြကုန်သောနေကြကုန်သောဝိနိယဝိနိယဒုခိတာဒုခိတာဒုခိတာသတဝါသတဝါအပေါင်းတို့အားအပေါင်းတို့အားအမြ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 ပေးဝေကြပါကုန်၏ပေးဝေကြပါကုန်၏ကြာကြသမျှကြာကြသမျှအမြရရ၍သာဓုအနုမောဒနာသာဓုမောဒနာခေါ်ဆိုနိုင်ကြည်လျင်ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းမာချမ်းမာသံသာသံသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောဖြစ်ကြပါစေကုန်သောကျွန်တော်တို့ဒီဖျားတွေကဓမ္မပိတိနိဗ္ဗာန်ကိုထုတ်လို့ဖြန့်ချီရဲ့ fiber ဖျားဆက်ယူမှလူရန်ပေးတာဖြစ်ပါတယ်ယခုဖျားများဆိုရင်ဓမ္မပိတိနိဗ္ဗာန်ကိုထုတ်လို့ဖြန့်ချီ fiber ဖျားဆက်ယူမှလူရန်ပေးတာဖြစ်ပါတယ်ခင်ဗျာโอเคပါเมลี่ดิมาพยาเมลี่ดิป่าวเนี่ยชื่อจั่วเก็บออกครับเนี่ย
Siapa lah pia? Jurnal bima bah. Meli ni dia jemai bah. Siapa kasih le bima bah? Ah, mem memerlukan ulah. Memerlukan. Nah tu siapa kasih? Mereka dia dulu. Jenuh siapa kasih? Ngah siapa bahari? Pikir apa dia? Mereka buku ini awam. Ini mama sih sudah kumia dah. Jenuh memegang ni dia dah bima bah. Kosam juga le, kalau jenuh melam ngalu bah, siar dan neru bah, raja mulu, mimiru, mat game sih usuma, layak untuk kami bah, jitu deh bah le. Oh biar, tapi lo lu di mana? Ten tenyau, tahun ini tahun naik lagi, eh bi, aku long dene cang ni jadi. อันนี้โอ้โหนี่มาสามุนร้องเสียดอกเดียวมาที่บ้านอะไรอะไรก็รู้หมดทุกอย่างสามุนร้องเสียดอกเดียวเองเดียวเองนี่จะเรียนเสียงเสียงสามุนร้องเสียดอกเดียวเองสิบบาทเดียวเองอะไรอย่างเงี้ยนี่จะรับดีดีสกายสิบบาทเดียวเองสิบบาทเดียวเองอะไรอย่างเงี้ยนี่จะรับดีดี นี่จะนำดีเลยสังเกตสิ่งที่เป็นได้เสียดอกเดียวที่เป็นอย่างเจ้าเดียวก็จะมาที่บ้านเองแล้วเนี่ยนี่จะนำได้สิ่งที่สามผู้ร้องเสียดอกเดียวมาที่บ้านเองโอ้โหเนี่ยเชื่อการที่เสียดอกบ้านเองเดี๋ยวพ่อแม่เอาไปดูว่าแกงเขาแกงเขาแกงเขาสุดที่หรอถึงการที่บ้านเขาเห็นว่าแม่ยิ้มเป็นท่าเลยรู้สึกว่าเป็นลูกเมียแม่ก็ดีหรือเปล่าเพราะว่า ผมบอกดูได้ดูดีไปไม่ยากดีได้ดูไม่ใช่ได้ดูไม่ใช่ได้อะแม่ในแกไม่ใช่ได้ดูไปลายเอาดูไปบ้านเนาะพยายามเลยพยายามเลยดูพยายามเลยดูนั่นสิบ้าพยายามเลยพยายามเลยยังไปไหมขนาดนี้พยายามเลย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 ไม่ได้ดีไปบ้านมาอีพยายามเลยพยายามเลยพยายามเลยต้อง นะกูอยากไปเช่าเนาะเช่ากันที่กะหัวที่นี่ตัวหัวที่เช่าโอเคป่ะขนาดนี้เนาะตู้ดูดีดีบ่โอเคเนาะตู้ดูดีดีบ่ตู้เราเข้าเนี่ยติ๊กเส้นนี้จะเราเนี่ยจะดูจ้าบ้าเลยที่ด้านขนาดนี้บ้านเนาะ นั่นเป็นตู้หมานั่นเป็นตู้นั่นเป็นตู้หมานั่นเป็นตู้ใครกูรู้ตู้ใครกูรู้ที่ร้านอะไรอะไรที่มาพี่อ่ะอ่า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 
Sikit. Ha. Tiame. Tiame. Ngah. Tiame piye? แกนำมาจ้าพี่อาเป้าไปเลยอ่ะพี่อาเป้ชื่อล่ะพี่บ่าเนาะอ่าพี่อาเป้ล่ะพี่อาเป้ล่ะพี่บ่าแกนี่ชื่อตะตาลีล่ะพ่อมูชื่อล่ะเนี่ยพ่อว่าอย่างพี่อาเป้ลีสุรพ่อมูเปียตรบ่าพี่ลีนำมา4บ่าพี่นำมา4นำมา4ตะตาชื่ออยู่คุณน่ะพ่อว่าอย่างนอกนี้ นี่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 น
哦，大西。西。大西呀，去哪里？西的伊都伊啦，偏内啦。老马黑。
ဖះဘယ်လောက်လဲတစ်တစ်ပါဖះရဖះတစ်ဒါလာလာသားလေးဒီသားလားခမုန်းကြီးကဲဖះတဆူကြံသေးတယ်သားလေးလားသားသားဒီလားရှိလားအမတိတော်မှာစီးရပါစီးစီးပါစီးရပါစီးရပါစီးရပါဘယ်ရလဲတာအင်းစိမ့်လားဟောဒီရှေးပြီးတာဩရှေးပြီးတာဖွဲ့ရှေးပြီးတာဖဲ့အလူမနဲ့ပေါက်ပဲနဘငါတာလေးကြွားပြီတာဘယ်မှာနေလဲရှေးပြီးတာဟာရှေးပြီးတာရှေးပြီးတာပေါက်လာတဲ့လူတွေကြားလာဘူးနော်ဒါကဲဘုမဘောတင်မိလိုက်ကောင်းမယ်ဘုမနှဲ့တက်တာအောင်ကဲရွှေတကားစိတ်ကိုဖွားလို့၄ရှိတိုးပြီးတော့ကလေးတွေမပေးဘူးမကလေးတွေလာတယ်မပေးဘူးရှေ့ရှေ့ကြီးတဲ့တွေလာဘူးနော်မပေါကဲကဲကဲကလေးတွေမပါဘူးအသက်ကြီးတဲ့လူအသက်ငါ60ကျော်တဲ့လူတွေရာအသက်60ကျော်ဟမ်ရာမတိုးကြလဲနော်မတိုးတယ်ရာမတိုးလဲဖြည်းဖြည်းပါမတိုးကြပါနဲ့မတိုးကြပါနဲ့ဖြည်းဖြည်းစီဖြည်းဖြည်းစီမတိုးနဲ့နော်လိန်ဆေးရမစွမ်းလိန်ဆေးရမစွမ်းဘူးမလိန်မစွမ်းတာရှိပါသေးတယ်လိန်ဆေးရမစွမ်းဘူးမလိန်မစွမ်းပါပါတကယ်ကောင်းပြောတာသစ္စာတကနွယ်မဲ့နွယ်မြတ်ဆေးပင်နော်ဝင်ပါလေတဲ့နော်ဂျေစုပါကဲဖြည်းဖြည်းစီຢາບີແດ່ລູບໍ່ຢູ່ແນ່ເນາະຊင်းບໍ່ສ້ວມຫູອະລະກາເບຢາບີແດ່ລູກະບໍ່ຢູ່ແນ່ຊင်းບໍ່ສ້ວມມາຫູອະລະກາວ່າເບເຈົ້າອ່ມັນບອກລະວ່າທິດສາສູ່ລະແດ່ຊင်းຜິດລູອໍຜິດບໍ່ຢາກເບທິດສາສູ່ລະແດ່ຊင်းຜິດລູວ່າຄະນະບໍ່ລູວ່າແນ່ເມມາລີອັນລູລົງບໍ່ຢາກບໍ່ດີကျွန်တော်မြန်မာပြည်အဲ့လိုတို့လို့ပြောစီကန်းရှိရမှာပေါ့လူများယူပါစေဆိုပြီးကိုကနောက်တောင်ဆုတ်ပေးရအောင်မှာတိုးနေတယ်လူများတွေယူပါစေငါမယူတော့ဘူးလူများတွေယူပါစေငါမယူတော့ဘူးနောက်ဆုတ်ပေးပါအရင်မတိုးပါနဲ့ချက်စရာကြီးမလုပ်ပါနဲ့ဘုံဘုံမိမယူပါလူမယူပါနဲ့အသက်ကြီးတဲ့လူတွေဦးစားပေးပေးပါကျွန်တော်တို့မြမရင်ကျေးမှုတွေတော့မအပ်ဆက်ပါဘူးမလုပ်ပါနဲ့မရတော့လည်းဘာဖြစ်လဲနော်မလုပ်ပါနဲ့မရတော့လည်းဘာဖြစ်လဲနော်မရတော့လည်းဘာဖြစ်လဲတော့မလုပ်ပါနဲ့နော်အသက်ကြီးတဲ့လူတွေဦးစားပေးပေးပါအသက်ကြီးတဲ့လူဦးစားပေးပေးပါမလုပ်ပါနဲ့နော်ဆက်စရာကြီးပါကျွန်တော်မြန်မာပြည်ဘုံပေးမှယူပါပြပြလို့ပါယူပါစေအသက်ကြီးတဲ့လူတွေကိုကငယ်တဲ့လူတွေကလူနေတယ်ဟုတ်ပါဂရုကံဝတရားရှိရမယ်ကျွန်တော်တို့တော့ကလေးသူငယ်တွေနည်းနည်းလူပါသေးတယ်ကျွန်တော်တို့ပြီးရင်ရေပေးတွဲချက်မယ်စူးနေချက်မယ်ကျွန်တော်တို့တော့ဖုံဖုံဖေဟာတပည့်တော်တို့လေစာရေးပါလို့ပြောတာမဟုတ်ပါဘူးဘဝလေးချက်ခဲ့ပါဘူးဘဝလေးချက်ခဲ့တာပါဘဝလေးချက်ခဲ့ပါလေဘဝလေးလူလေပြောတော့ဖေဟာဖုံဖုံဒီဆေးကတပည့်တော်ကိုလားဖေဟာဟာအလကဘဝလေးချက်ခဲ့ပါလေအလကဘဝလေးချက်ခဲ့ပါလေဒီဘိုင်းလေးတယောက်မှတ်ထားနော်နောက်တစ်ခါကျမယူမယ်နော်ဖုံဖုံခုနကြီးစုံယူလာလေဖေဟာ
တပည့်တော်အမြလေးပူပြီးပါအောင်လို့ဒီမှာတော့ကုနာကြီးစနေအသင်းရတပည့်တော်ကုနာနှစ်ယောက်ကြံပါလားကုနာကြီးတို့အမြဝေမှုကုနာနှစ်ယောက်နှစ်ယောက်ဖွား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 နှစ်ယောက်မဟုတ်အေးရည်ရံပြက်တို့ဖို့ဖို့ဒီမှာကဲကိုနိုင်ကြီးတို့အခုရှောက်ပြီးတော့အမြလေးဝေပါအောင်လာလာလာကိုနိုင်ကြီးရဲ့ဥစ္စာဖြစ်နော်ကဲကျွန်တော်တို့ဒီခဏနေလိုက်ပြန်လှုပ်ပြပါအောင်မယ်နော်ကျွန်တော်တို့ခဏနေလိုက်ပြန်လှုပ်ပြပါအောင်ခင်ဗျာအားလုံးပဲကိုစိတ်နေပြကျမ်းမချမ်းသာကောင်းကျိုးလိုဆန္ဒပြည့်စုံကြအောင်ကျွန်တော်ဒီနေ့ရေဘေးလေးချက်ရမယ်စွန်းလေးချက်ရပါမယ်နော်ကျေးဇူးတင်ပါတယ်ခဏနေလိုက်ပြန်လှုပ်ပြပါအောင်မယ်ချပြီလားမချတယ်လားချရည်ဒီလိုချ